ရှန်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းအားကတော့မော်ဘီမြို့နယ်အခြေခံပညာထက်တန်းကျောင်းသတင်းပင်ပတ်စုံပညာရေးကျောင်းစုပေဝဲကျင်းပတဲ့သတင်းဖြစ်ပါတယ်။ရှန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်တွင်ပတ်စုံပညာရေးကျောင်းစုပေဝဲခန်းနာကိုဇန်နဝါရီ၁၈ရက်နေ့ကနေကအခြေခံပညာထက်တန်းကျောင်းသတင်းပင်ပညာသတင်းခမ်းမမှာကျင်းပကြောင်းသိရပါတယ်။အခမ်းအနားတွင်မော်ဘီခရိုင်လက်ထောက်ပညာရေးမှူးဒေါ
Selebi, Basso Binajon Subiway Kana, Pimia Yitra, Pamu Kuni Gajari Lucimia, Down Siamadine, Down Shi Siamamiaga, Compu Matanomia B.A.B., Tiny Daddy Sin, Kayan Sin, Mune Sine, Natana Sani, Natana Saton Pinati Nedrin, Basso Binajon Suyashi Dumiago, Day of Larry Down Shi Dumiaga, Subia Adidi Chimin Jaga, Downa Down Lulimiaga, Akamia Pit Pobi Jari Lutia Varishin. Didn't grow Winsoga people Larva. Thank you.